တတိနှမျိုးရေသူမင်းရတတိမှာနှမျိုးရှိသည်ပထမတစ်မျိုးမှာကိုယ်ကာယကြောင့်ဖြစ်ပေါ်သည့်တတိမျိုးဖြစ်သည်ကာယဗလတောင့်တင်း၍ဖြစ်ပါစေအယက်စသည့်စိတ်ကြွစေသောစေဝါများသုံးစွဲကသွေးပူ၍ထွက်လာသောတတိမျိုးဖြစ်သည်စိတ်ကြွ၍ထွက်ပေါ်လာသောတတိမျိုးသည်ခဏသာဖြစ်သည်သွေးပူ၍ဖြစ်သောတတ္တိသည်သွေးအေးလျင်ငြိမ်ကျသွားသည်စေဝါလည်းထိုနည်း၎င်းတွင်ဖြစ်သည်ကာယပလအားကိုး၍ဖြစ်သည့်တတ္တိသည်လည်းတံပြန်ခံရလျင်ကြောက်စိတ်ဝင်သွားတတ်လေသည်ဒုတိယတစ်မျိုးမှာတာဝင်မှလာသောတတ္တိမျိုးဖြစ်သည်ထိုတတ္တိမျိုးသည်လေ့ကျင့်ရေးနှင့်သင်ကြားရေးဖြင့်မြင့်တင်ပေးရသည်လောက်ကိုလောက်ရမည်ဟုတာဝန်တိမှတ်မှုတနည်းအားဖြင့်အမိန့်ကြောင့်ထွက်ပေါ်လာသည့်တတ္တိမျိုးဖြစ်သည်လောက်ဆောင်ရမည်တာဝန်နှင့်ဆိုင်သောလေ့ကျင့်ရေးတင်ကြားခံယူမှုအဆင့်တစ်ခုရောက်လာပါကတတ္တိလည်းမြင့်တက်လာပေသည်ရှာမူရိုင်းများနင်ဂျာများ၏တတ္တိမျိုးသည်ဒုတိယတစ်မျိုးဖြစ်သည်တိုက်ခိုက်ရေးသမားများစစ်တီများထားရှိရမည့်တတိမျိုးသည်ဒုတိယတတိမျိုးဖြစ်သည်ဂျပန်လူမျိုးများသည်ထိုတတိမျိုးကိုမွေးမြူခဲ့ကြသည်ရန်သူတတိကိုနိုင်စင်အောင်ဆောင်ရွက်ရာတွင်ရန်သူအား၎င်းတို့လုပ်နေသောလုပ်ငန်းများသည်မလုပ်တင်သောတာဝန်အခြေအနေဖြစ်စေသောအလုပ်၎င်းတို့နေမထိုက်တန်သောအလုပ်တာဝန်ဖြစ်ရှုမြင်လာရန်ဝါရဖြန့်ချီသောနည်းသည်အထူးရောက်ဆုံးဖြစ်ပေသည်ကြောက်စိတ်ဝင်ခြင်းကြောက်ရွံ့ခြင်းဆိုသည်မှာမြည်တို့မြမတုံပြန်နိုင်မလုံဆောင်နိုင်မပြင်းစင်နိုင်မကာကွယ်နိုင်ဘာမှမလုံတတ်အောင်ဖြစ်ခြင်းမျိုးကိုဆိုလိုခြင်းဖြစ်သည်တတိရှိခြင်းသည်ကြောက်ရွံ့ခြင်းမဟုတ်ပေထို့ကြောင့်ရဲဘော်တူ၏ပထမဆုံးအရေးကြီးသည့်အရာမှာလေကျင့်တင်ကြားရေးဆိုင်ရာဖြစ်သည်ဟုဆိုခြင်းဖြစ်ပါသည်မင်းယောင်16ရက်6လ2023တတိဆိုတာဆက်တိုက်ဖို့အင်အားပေးတဲ့အရာမဟုတ်ဘူးတတိဆိုတာအင်အားမရှိလဲဆက်လက်တိုက်ပွဲဝင်နေတာကိုခေါ်တာပါနပိုလီယံဘိုနာပတ်တတိရှိခြင်းဆိုသည်မှာမကြောက်တတ်ခြင်းကိုဆိုလိုသည်မဟုတ်ကြောက်စိတ်ရှိနေလျင်းနှင့်ပင်မိမိလှုပ်သင့်လှုပ်ထိုက်သည်ကိုလှုပ်ဆောင်နိုင်သောအည်ချင်းကိုဆိုလိုသည်တဲ့လှုပ်သင့်လှုပ်ထိုက်တာကိုနောက်မဆုတ်တန်းအောင်မြောင်လှုပ်ခြင်းစိတ်ကိုတတ္တိလို့ခေါ်မယ်ဆိုရင်မလှုပ်သင့်မလှုပ်ထိုက်တာကိုနောက်မဆုတ်တန်းလှုပ်ဖြစ်အောင်လှုပ်လိုက်တာမျိုးကိုတော့မာယူရဲဆန်ခြင်းလို့ခေါ်ရပါလိမ့်မယ်ဂျေဇုတင်ပါတယ်ရှင်ကျွန်မတို့တာပါ